ဗင်နီဇွဲလားနိုင်ငံရဲ့ကာရာဘိုဘိုပြည်နယ်ကအကျဉ်းတော်တစ်ခုမှာအထီးကေယုံတစ်ခုဗုဒ္ဓဦးနေကဖြစ်ပွားခဲ့ပါတယ်။အမိမဖော်လို့တဲ့အရင်းမြစ်တစ်ခုကပေးပို့တဲ့ရုပ်ပုံတွေမှာတော့ပဋိပက္ခဖြစ်ပွားခဲ့တဲ့အကျဉ်းစခန်းမှာအကျဉ်းသား9ဦးသေဆုံးခဲ့ပြီးရဲရာရှင်2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ယူဆရပါတယ်။အလွန်တော်လုံးချောက်ချားနေတဲ့မိသားစုဝင်တွေဟာတည်င်းဌာနတွေကိုအကျဉ်းတော်ထဲမှာအကျဉ်းသားတွေဟာကောင်းကောင်းအသက်မရှူနိုင်ကြဘူးဆိုပြီးပြောပြခဲ့ကြပါတယ်။အဲ့ဒီမှာအသက်ရှင်နေတဲ့သူတွေအများကြီးပါအဲ့ဒီမှာအသက်ရှင်နေတဲ့သူတွေအများကြီးရှိပေမဲ့လည်းနေတဲ့သူတွေလည်းအများကြီးပါအသက်ရှင်နေတဲ့သူတွေအဲ့ဒီထဲမှာအသက်ရှူကျက်နေကြတယ်သူတို့တွေသေလူနီးပါအသက်ရှူကျက်နေတာကြောင့်အပြင်ထွက်လာဖို့လိုပါတယ်သူတို့တွေအောက်ဆီဂျင်လိုအပ်ပါတယ်သူတို့ကိုထုတ်ပေးပါသူတို့ကိုအပြင်ကိုထုတ်ပေးကြပါဗင်နီဇွဲလားအစိုးရကတော့အကျဉ်းစခန်းထဲမှာဖြစ်ပွားခဲ့တဲ့ပဋိပက္ခတွေနဲ့ပတ်သက်ပြီးဖုတ်ပြန်တာမျိုးမရှိသေးပါဘူးကျမရဲ့သားလေးအသက်ရှင်နေသေးလားသေပြီလားဘာမှမသိရသေးပါဘူးသူတို့တွေကဘာမှလည်းထုတ်ပြန်ကြေညာခြင်းလည်းမရှိဘူးကျမသားလေးထောင်ထဲရောက်တာတနေ့ရှိသွားပါပြီသူတို့တွေကိုရိုက်နှိပ်ပြီးဖမ်းဖို့သွားတာပါ